တရားနာပရိသတ်ပေါင်းသူတော်ကောင်းတို့ဒီကနေ့သာသနာတော်နှစ်2562ခုနှစ်လူတော်ဝဟကောစာတိကရ1361ခုနှစ်ကဆုံးလ34ရက်ခရစ်တိကရ2019ခုနှစ်မေလ18ရက်ဆမ်မီနယ်တောင်ပိုင်းတောင်ကြီးမြို့မွေးကွေးပတ္တနာတရားစင်နဲ့လုပ်ငန်းစဉ်ပြန်ပွားရေးအဖွဲ့ခွဲမှ25၌ကျေးဇူးတော်ရှင်အက္ကမဟာပန္တိတမြို့ကိုဆရာတော်ဘုရားကြီးရတန်တော်ညာတော်တို့ကဥဒ္ဓမပန်းစင်ပြီးတော့ရန်ကုန်မြို့မြို့ကိုယူပဒနာတရားစင်နဲ့လုပ်ငန်းစဉ်ပြန်ပေါ်ရေးအဖွဲ့ချုပ်ကြီးဒုတိယနာယကချုပ်ပြည်တွင်းပြည်ပသာသနာပြုကမ္မဌာနစရိယဆရာတော်ဒေါက်တာပဒနာအက္ကညာနာမဟာထေမြတ်ဤတရားပတ်ဖြစ်သောဝါပတတ္တိယတတ္တယပဆေရအဋ္ဌံအထုတရားစခန်းပွင့်၌ဒီကနေ့ဘယ်နှရက်မြောက်လာပြီလဲ9ရက်မြောက်9ရက်မြောက်ညနေတစ္ဆာ4ပါးတရားတော်ထောတစ္ဆာ4ပါးတရားတော်ကမဟောကြတိမိမနာကြတိမိတရားတော်ဤပန်ရှင်ဖြစ်တော်မူသောသုံးလောကထောထာတပင်ညမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုနမောတတ္တသုံးကျင့်ရွတ်ဆိုပူဇော်ကြရအောင်နမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တတရားတော်ဤပင်ရှင်ဖြစ်တော်မူသောသုံးလောကထွတ်ထားသဗ္ဗညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအာနမောတတ္တသုံးကျင်ရွတ်ဆိုပူဇော်ပြီးတဲ့နောက်ကျေးဇူးတော်ရှင်အက္ကမဟာပန္တိတမုဂ္ဂဆရာတော်ဘုရားကြီးဤအတန်တော်ညာတော်တွေကိုဥဒ္ဓမပန်းဆင်ပြီးတော့ကျေးဇူးတော်ရှင်အကမဟာပန္တိတမုဂ္ဂဆရာတော်ဘုရားကြီးရေးဆက်တည်ကွန်းတော်မူခဲ့တော်ဝိပဿနာအကျိုးပြလင်္ကာကိုရွတ်ဆိုပူဇော်ကြရအောင်မတွေ့တာနှင့်နောင်လာဘဝမတောင်းတပြေကြောင်းကြဆွဲဖြင့်မမြဲမပြတ်ကတိမြဲဤမိဆွဲလောင်မရေကိုတတော်မရဖြစ်င်ဘောနိုင်ရှင်သံမကင်တန်တေတီမြဲနေအောင်မတိခင်ကပြင်စင်ထောက်လျှောက်မေမပြောင်းနေရွှေပေါ့ယိုစီတေခာနီဝေအပြီမုရှာမေကွန်ရလေကိစ္စမလျောအကြောင်းပေါ်၍မတောတသမမယောဘဝအစွန်တမလွန်၌သူရှိအလောနပြေရောက်လိုက်မသောမပြန်သောတာပန်စေဧကံဖြစ်သည်မလေဝိပဿနာပွားကြသည်သာဓုသာဓုသာဓုယောဂီပန္တုတော်ကောင်းတော်ဒီကနေ့ကိုရဲမြောက်ဝိပဒနာအလုတ်ကိုကျင့်ကြံအားထုတ်လာတာ9ရက်တောင်မြောက်လာခဲ့ပြီ။အနည်းမြောက်လာခဲ့ပြီလေ။9ရက်တောင်မြောက်လာခဲ့ပြီ။သ
တိတံဝေကတွေလည်းရလို့ဝိပဒနာလည်းအလုံးအားထုတ်လို့မိမိရဲ့ခန္ဓာပရိစ္ဆသမုပ္ပါအကြောင်းမိမိသိသွားပြီခန္ဓာပရိစ္ဆသမုပ္ပါအကြောင်းလည်းမသိသွားဘူးလားသိသွားပြီလားဝိပဒနာအလုံးလည်းမလုံနေဘူးလားလုံနေသလားလုံနေတယ်တဲ့ဣန္ဒြေညီဖို့ပဲလိုတယ်။ဘာညီဖို့ပဲလိုလဲ။ဣန္ဒြေညီဖို့ပဲလိုတယ်။တဒိန္ဒြေဝိရိယိန္ဒြေတဒိန္ဒြေတမာဒိန္ဒြေပြဉ္ဉ္ဒြေဆိုပြီးတော့ဣန္ဒြေ၅ပါးမရှိဘူးလားရှိသလား။ရှိတယ်မလား။တဒိန္ဒြေဆိုတဲ့တရားတရားလွန်ကဲနေရင်လည်းပဲကြံတဲ့၄ပါးကိုအကျိုးကျေးဇူးမပြုဘူးတဲ့ဘုရားဘုံမှာယုံကြည်မှုတရားဘုံမှာယုံကြည်မှုသံဃာဘုံမှာယုံကြည်မှုတွေလွန်ဓမ္မအပေါ်မှာယုံကြည်မှုတွေလွန်ကဲနေရင်လည်းပဲကြံတဲ့၄ပါးကိုအကျိုးကျေးဇူးမပြုဘူးဣန္ဒြေ၅ပါးထဲမှာပထမဆုံးဣန္ဒြေကဘာဣန္ဒြေလဲတဒိန္ဒြေတဒိန္ဒြေဆိုတာတရားတရားမဒါနသီလဘာဝနာဆိုတဲ့ကောင်းမှုကုသိုလ်ကိုပြုလုပ်တဲ့အခါမှာတရားတရားဆိုတဲ့ယုံကြည်မှုကအရေးမကြီးဘူးလားအရေးကြီးသလားအရေးကြီးတရားတရားမရှိဘူးဆိုလို့ရှိရင်လေဘာအလုံးမှလှုပ်လှုပ်အဆင်မပြေဘူးပါတယ်တော့တရားတရားမရှိရင်လည်းပဲဘာလို့လို့အစင်မပြေဘူးဟုတ်တယ်မလားဘာဖြစ်လို့လဲအဆိုတော့ယုံကြည်မှလှုပ်ရှင်ကြတာပါတယ်တော့ယုံကြည်မှလှုပ်ရှင်ကြတာမယုံကြည်ပဲနဲ့ဘာမှမလှုပ်ရှင်ကြဘူးဦးဇင်းတော်ကယောဂီပေါင်းတို့ကအကောင်းတော့ကဖျားပုံမှာရောယုံကြည်မှုတရားတရားအပြည့်မရှိဘူးလားရှိသလားတရားအပေါ်မှာရောယုံကြည်မှုတရားတရားအပြည့်မရှိဘူးလားရှိသလားတန်ခါတွေအပေါ်မှာရောယုံကြည်မှုတရားတရားအပြည့်မရှိဘူးလားရှိသလားဖရာတရားတန်ခါယတနာမြတ်၃ပါးတဲ့ကိုယတနာမြတ်၃ပါးတဲ့ရဲ့ဂုံတော်တွေကနှလုံးသားထဲမှာထုံမှွန်ပြီးတော့မှကိုးကွယ်နေကြတာဟုတ်တယ်နော်ဒါပေမဲ့လို့အဲ့ဒီတရားတရားကလွန်လွန်ကဲကဲဖြစ်လာရင်လည်းပဲလေတရားအားထုတ်တဲ့အခါမှာပါတယ်တော့တရားအားထုတ်တဲ့အခါမှာတရားတရားကလွန်လွန်ကဲကဲဖြစ်လာပြီဆိုလို့ရှိရင်တဲ့ကြံတဲ့၄ပါးကိုသူကအထောက်အကူမပြုတော့ဘူးပါတယ်တော့ကြံတဲ့၄ပါးကိုအထောက်အကူမပြုတော့ဘူးပညာလည်းနည်းသွားမယ်ဝိရိယလည်းနည်းသွားမယ်တတိလည်းနေသွားမယ်တမာတိလည်းနေသွားမယ်တရားလွန်ခဲ့ပြီးတော့မှတခါပညာနည်းနေပြန်ရင်လည်းပဲလေတလွဲယုံသွားတတ်တယ်ဘာလဲတော့တလွဲယုံသွားတတ်တယ်လေဖရာဘုံမှာတရားဘုံမှာတန်ခါဘုံမှာယုံကြည်မှုတရားတရားအပြည့်ရှိတယ်ဒါပေမဲ့ပညာဘ ഹു တုတနေတဲ့အခါကျတော့သူတစ်ပါးပစ္စမှာလာမဆုံးလားဆုံးသလားဆုံးတယ်မဟုတ်လားဆုံးလို့လည်းပဲလေ။အိုးဟုတ်သလား။ဒီများပြောလို့ရှိရင်လေ။ဟုတ်သလား။အဲ့ဒါကြောင့်မလို့ငါတို့ကမကြည်ညိုရှင်သာဆိုပြီးတော့မလာဘူးလားလာသလား။လာတယ်မို့လား။ဘာနဲလို့လဲ။ပညာနဲလို့ဘာနဲတော့လဲ။ပညာနဲတဲ့အခါကျတော့တလွဲမယုံကြည်ဘူးလားယုံကြည်သလား။ယုံကြည်တယ်မို့လား။နောက်တစ်ခါပညာကလွန်ကဲပြီးတော့လေ။ဟုတ်တယ်မလား။ဘာလွန်ကဲပြီးတော့ပညာလွန်ခဲ့ပြီးတော့ပြောမယ်ဆိုလို့ရှိရင်တန်ခါရီအပေါ်မှာတန်ခါရီကျင်းထားတဲ့229တတော်တိတ်ခါပုဂ္ဂိုလ်လေးလာဟာရမလားလေးလာပြီးတဲ့အခါကျတော့အဲ့ဒီလိုလေးလာပါများလာတဲ့အခါကျတော့229တတော်တိတ်ခါပုဂ္ဂိုလ်လေးလာပါများလာပြီဆိုလို့ရှိရင်ဒီယဟန်တကံယဟန်တန်ခါတည်းရဲ့နေနိုင်မှုကိုရှိကျူးပြီးတော့မှဝန်းမြောက်ရမှာမဟုတ်လားအဲ့ဒီလိုမှမဟုတ်ပဲနဲ့သူကပညာကတော့လွန်ပါရဲ့ပညာကတော့ဘာဖြစ်တော့လွန်နေ229တော့တိတ်ခါပုဂ္ဂိုလ်တိတိရှာရှာကြာကြာနာနာလေးလာပြီးတော့မှအဲလှူဒန်းမယ်ပူဇော်မယ်အဲ့ဒါလုံးမဟုတ်ဘဲနဲ့တရားတရားကနဲသွားတယ်ဆိုလို့ရှိရင်လည်းပဲတဲ့မကောက်จิตတော့လားကောက်จิตတတ်သလားကောက်จิตတတ်တယ်မဟုတ်လား
ပညာကလွန်ခဲ့မယ်တရားရားကလည်းနေသွားမယ်အဲ့ဒီအရှင်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်မကောက်ကြစ်ဘူးလားကောက်ကြစ်သလားကောက်ကြစ်တယ်အဲ့ဒါကြောင့်မလို့တတိကအရေးမကြီးဘူးလားကြီးသလားဟဲ့တတိအရေးကြီးတတိကအဲ့ဒီနှစ်ပါးကိုထိန်းကြီးပေးမယ်ခန္ဓာပါးကိုထိန်းကြီးပေးမယ်ဉာဏ်ပါးကိုထိန်းကြီးပေးမယ်ဟုတ်တယ်မလားနော်သူတို့ရဲ့စွန့်အားတွေကိုညှိပေးမယ်ဒါကြောင့်မလို့တရားတရားကလည်းရှိဖို့မလိုဘူးလားလို့သလားပညာလည်းရှိဖို့မလိုဘူးလားလို့သလားလို့တမဟုတ်လားအဲနောက်တစ်ခုသရတရားတော့လွန်ခဲ့ပါရဲ့တိုင်မဲ့တူတပါပြောစကားမှာလမ်းဆုံးနေတယ်ဆိုလို့ရှိရင်ပညာနဲ့တယ်လို့ခေါ်တယ်။ဘာနဲ့တယ်လို့ခေါ်တယ်လဲ။ပညာနဲ့တယ်လို့ခေါ်တယ်။ဟုတ်မှမသိမဟုတ်မှမသိသူများယုံတမ်းပြောလာတဲ့အခါကျတော့ကိုကပညာပဟုတုတနဲ့တဲ့အခါကျတော့တူတပါပြောတာကိုယုံကြည်ပြီးတော့မှသရတရားပေါ်မှာအာမနေတော့လားအာနေသွားသလား။အာနေသွားတော့ကိုကအဲ့ဒီသရတရားခိုင်ခိုင်မြဲမြဲမဟုတ်ဘူးလေ။ခံခံမြဲမြဲဟုတ်ရဲ့လားခံခံမြဲမြဲမဟုတ်ဘူးမယိုးဖလာပုဒ္ဒပါရဆိုတော့အဲ့ဒီတရားတရားကငကိုကလေးကွာရိုင်ရှင်ရှင်ငကိုကလေးကွာရိုင်ရှင်ရှင်ဟုတ်တယ်မလားပညာလည်းနဲပြီဆိုတော့အဲ့ဒီပုဂ္ဂိုလ်ကတလွဲသွားတော့မှာပဲဘာသွားတော့မှာလဲတလွဲသွားတော့မှာပဲအဲ့ဒါကြောင့်မလို့တတိကအရေးမကြီးဘူးလားကြီးသလားတရားတရားလည်းပဲရှိရမယ်ဘာလဲတော့တရားတရားလည်းပဲရှိရမယ်ပညာလည်းပဲရှိရမယ်လေ့လာရမယ်စီးပူးရမယ်ပါတာရေးဖက်အဲ့ဒါမလားပါတာရေးစာအုပ်တွေများများဖတ်ရမယ်ပါတာရေးတရားတွေများများနာရမယ်နာတော့နာပါတယ်တို့တက္ကမတွေနာပေမဲ့လို့ဘာတွေဖြစ်သွားထောင်ထွက်ဘာဖြစ်သွားလဲထောင်ထမ်းမို့လားဟုတ်တယ်တရားဟောမတ်တက်ထဲမှာကြတော့အဲ့ဒီတရားကိုနာလိုက်တာတကယ်တည်းတမက်တဖို့ရတော့မယ့်အတိုင်းပဲ။ဟောမတ်တက်လေအပြင်ဖက်လေရောက်ရောတာဘူးတမိဘူးဆွေဘူးမျိုးဘူးဟာအိမ်မှာပါဖြစ်နေတော့ဟုတ်လားတွားအောင်မယ်။အဲ့ဒီတရားမှန်ပြပါအောင်မလား။မမှန်မိနိုင်ဘူး။အဲ့ဒါကြောင့်မဘာဖြစ်လဲ။တရားတရားလည်းပဲထားရမယ်။ပညာလည်းပဲရှိအောင်လုပ်ရမယ်။ပညာလည်းရှိအောင်မလုပ်ရမှာလားလုပ်ရမှာလား။နောက်တခါလုံးလဝလိယလွန်ကဲရင်လည်းမရဘူးလေ။ဟာလေတော့လုံးလဝလိယလွန်ကဲရင်လည်းပဲမရဘူး။လုံးလဝလိယလွန်ကဲတယ်ဆိုလို့ရှိရင်စိတ်တွေပြန့်လွင့်တယ်။လောတာလေ။ဟာလေတော့လောတယ်မလား။လောတယ်ဆိုတာလုံးလဝလိယလွန်ကဲတာလေ။စိတ်ကစောနေတာကိုစိတ်ကဘာဖြစ်တော့စုံတော့စောနေတဲ့အခါကျတော့အယောင်ယောင်အမှားမှားမပြုတ်လောက်လားပြုတ်လောက်သလားအဲ့ဒါတခြားလားဝိလိယလွန်ခဲ့တာလားဝိလိယလွန်ခဲ့တဲ့ဆိုတော့လည်းပဲဌိနမိဋ္ဌမဖြစ်ဘူးလားဖြစ်သလားအဲစိတ်တွေကပြန့်လွင်တဲ့အခါကျတော့အုတ်တ္တဇဖြစ်တယ်စိတ်တွေပြန့်လွင်တာဘာဖြစ်တယ်အုတ်တ္တဇဖြစ်တယ်နော်နောက်တာကဓမ္မတိကလည်းပဲလွန်သွားရင်လည်းမရဓမ္မတိဘာဖြစ်လဲလွန်သွားရင်လည်းပဲသူကဘာလဲဆိုတော့ဓမ္မတိလွန်သွားရင်လည်းပဲသူကဌိနမိဋ္ဌဖြစ်တယ်ဟုတ်တယ်မလားဓမ္မတိလွန်သွားရင်လည်းပဲဌိနမိဋ္ဌဖြစ်တယ်အဲ့ဒါအပြင်ပါကိုပြောပြတာအခုအတွင်းယောဂီပေါင်းသူတော်ကောင်းတော်ရဲ့စိတ်တန်တမ်းမှဝိပဿနာအလုပ်တွေကိုအားထုတ်နေတဲ့ပုဂ္ဂိုလ်ကိုအခုပြောတော့မယ်တထာဝရိယတရာရဲ့ပညာရဲ့တရာရဲ့ဘာရဲ့လဲပညာရဲ့တတ္တာဘူဟာတယ်မလားတတ္တာဘူဝရိယဘူတတိဘူတမာတိဘူပညာဘူဆိုပြီးတော့ဘူ၅ပါးမရှိဘူးလားရှိသလားအဲ့ဒီဘူ၅ပါးနဲ့ဝိပဿနာကျင့်ရမှာဗျာဟာလေတော့ဘူ၅ပါးနဲ့ဝိပဿနာကျင့်တဲ့အခါမှာ तू မပါလို့မရအောင်မပါလို့မရဘူးတရားတရားလွန်ခဲ့ရင်လေတရားတရားလွန်ပြီးတော့မှပညာနဲနေတယ်ဆိုလို့ရှိရင်လည်းပဲတလွဲယုံတတ်တတ်တယ်တဲ့ဟုတ်မလားပညာလွန်ခဲ့ပြီးသားမှာတရားတရားအားနဲမယ်ဆိုလို့ရှိရင်အဲ့ဒီယောဂီပုဂ္ဂိုလ်ကစင်လဲကောက်ကျစ်တတ်တယ်အဲ့ယောဂီပုဂ္ဂိုလ်ကစင်လဲကောက်ကျစ်တတ်တယ်နောက်တခါလုံးလဝလိယလွန်ခဲ့ပြီးသားမှာတမာတိကနဲနေပြန်ရင်လည်းပဲလက်ပြန်လွင်စိတ်ပြန့်လွင့်တယ်နရတကတမာတိလွန်ခဲ့ပြီးတော့မှလုံးလဝလိယနဲနေတယ်ဆိုလို့ရှိရင်လည်းပဲဌိနမိဋ္ဌဖြစ်တယ်ငိုက်တယ်ပေါ့ကွာဘာဖြစ်တာလဲငိုက်တယ်မလားဒီလိုဆိုတော့တရားကောင်မှသူတော်ကောင်းတော့တရားနဲ့ပညာညီပြီလား
哎，你你吧，你你东西的，晓得没啦？哎，上撇撇，肚里呀的苦苦撇撇，都那个，这苦那这苦，哎的嘛，就个门前无数流金，啊，当出高嘛没啦？嘛高木，来说，大家乱给。Pinya ne Talwai yong tati Pinya longge Tara ne Sinle kaucheti Tati daya Tho naba Son an ni bedi Pa yuji sauna Tati yuji saun Tati ga lore ra shida Pura me shivu Eri lo tadi si ma terhari aku lebe tadi kan nyibi me pinya aku lebe tadi kan nyibi me terane pinya nyima nyima wibadana nyambo yauda terane pinya nyima wibadana nyambo yauda terane pinya menyibu solusi wibadana nyambo me yau Nah, so logi making ngabar sama siapa? Ada lah. Logi making ngabar sama, macam siapa? Terus itu orang kerja macam tu orang kena. Dalam ni pinjaman orang ni lau babi. Ni babi, ada ni lah. Ni deh, tu kan ni bi deh. Macam kerja kat tadi orang macam lucu ni lah. Dalam ni pinjaman belum lau ni lau malay. Tu kan ni bi deh tadi ka. Lucu ni solusi, tadi dong mah tak ada ka siya lah. Kuna makuan ni ulah kuan ni lah. Sini kuna tadare cama tadi ka si dah. Sini kuna tadare majaluaro, masih tuara tuan ni lah. Time tuah mati ya lah. Mati bu, lama mati ya lah. Mati bu, ada mula. Sini kamaran xiao ini dong mah. Takaraka, cakap lagi deh. Senjang kau macam, na? Siapa di lepas kau pun bila deh. Na orang orang kau na, ada mula. Langsir naga nandaya, langham biuda ga yudaya, dumaho ngamaho langda nandayo. Nayo nanti amin sih, langin alau alau sebido mac. Mac pun bini ulah pun bini deh lah. Eri, jasa itu ayun jalur dana tebe ni deh. Cita oga bayau dama mesti. Ada mula. Jasa itu nahtang ni dana tebe ni deh. Cita lana bayau dama mesti. Jasa itu bayau dama mesti. Jasa itu bayau dama mesti. Jasa itu bayau dama mesti. Eri ma, langsir naga, nandaya. Langsir naga nandaya, langham biro mesuruh sih. Eri langsir deh nandaya. Mak biar dua la, biar dua dah la, biar dua. Langhan biar lagi dah ka, yau dia. Ada mula. Xalai ni ada bini ada. Langhan biar dah la, mak biar dua la, biar dua dah la. Nada ka langsir ni biar mula bola la, bola dah la. Bola ada mula. Eh jalan mak tu a. Oh ngalana mahobu, yau ni nene langi dah, yau ni nene langi dah. Ada mula. Kalau langsir ni segala la, langhan biar la lusi tu biar dua deh. Ada lo siapa mak? Ada mula. Tapi melo, sana ne, syara ne, syara ne, sana ne. Tapi sih sih cah cah lari kahjar, pihaga nan pihaga yuk mami dia. Ada mula, kuren cawpu dia mah kuren pih bongo biar biar ni dah. Do yogi di pih dah mah pih dah ramah dia bu, kuren cawpu lah biar biar ni. Ada mula, okay, nak sonya lah, kita pih sih bu sih biar mah. Yang ni lebih sah bela, iyo. Tak ada apa yang tu. Kau ni mula. Di mana bersangam ni lebih sah. Tak ada apa yang tu. Tidak ada. Yang jahat apa? Apa leh tu? Tensi ini ya pun ni wibadan asyulah dia kama. Yang ni, lain sah sih. Sah jenis apa sih?
Ari boma kana nyanyo bo sura garo. Makayim la kayin la. Tabi melo. Sakambo asaga midwan. Mamaga. Sinjan kamatan chow in level. Leo shi bidoma. Tuama. Leo shi bidoma lanchoji. Tasha ayun yabamala. Mayaudawu, mayaudawu. Abi la deso. Tasha ayun yam in ledo mali. Malayula lemala. Lema, bapilo le so de kajaro. Judambo ma lanchao de lubo. Di nyane penega dua. Ni binila. Mani bila ni bimila. Kanago go lelo on logo, ni binila. Segani, a abogo, mayoshin nibisi, yada, gazamishi. Jodia ya, ni mabila ni bidala. Kehobi, lega leo shi hade kajar. The shania yaloshi. Chadoga pale hanon ham am deepian. Ada jamalo. Madaya Dwaloshi, let O Ligo, she be the Dwaba Lo Biora. Good I let Legion be my demiago locana. No, hobby, at a solution, Ayon Pema Miaudobu, Yogi, the little Dwakanoshi, Pubu, Saint B. Meso Vidoma, Legion be the alum. Magongla, Damana Darubari, Mapiola Piela, Pieda Mola, K. Hobby, a good traveler, Benaya Ville, Trane Pinya. Taranepinya, Nibo solution, a yijiraga, tati, a yijide. Ba yijile. Tati, a yijide. Ima, tati, mishibu solution, eh? Tralebe, pay my mamma di. Pinya lebe, pay my mamma di. Tranepinya, dinna bago, tati diaga, nibide, dajama, tati sura, lorera, shida, pure, mashibu. Parero. Tadi zora luar rasida pura mesib. Hobi terane pinya nilabi solusi ini deka. Wuriane deka tamadi ne nibo luar. Wuriane tamadi ga nibo ya luar. Hobi wuriane tamadi nibo sura kajar lebe. Tule aji jisong ada cahala tadi la. Tadi le aji tadi ga lebe. Duro nabago matembi ulah tembi mula. Laisu lonla longe. Anyine Maswe Pian Lundi Anyin Longe Long La Ne Pin Nue Negui Di Tati Daya Tornaba Son Ani Bidi Son Ani Ma Gongjuya Mosha Shandami Hobi, lola, wolia, lebe, maneve, ne. Adamala, tamadiga, lebe, titi, nye, nye, ne. Ho. Edelu, wuria, ne, tamadine, nilabi, solution, adam. Megan lambo yaw. Peo yawile. Megan lambo yaw. Elo mamohino, megan lambo yaw. Adamala, togagamadu, dogono, wuria, ne, tamadine, nibila. Hm? Ni ni dong. Ada dong, ni ni dong, ada mula, ni ni barang sama, mika piat dua lay, mihya lay, mika piat dua lay, mihya lay, hula, mau kau lay biar apa, ada dong, mau kau lay, ni ni dong, jat dua lay, tak piat sen dua lay, piat dua lay, ni lay, mau kau lay ni, ada jam lo. Bawa tandaya zora Arab jora, ayero. Bawa tandaya zora Arab jora. Ada zaman wuriya zora tashala lola la. Tamadi suraga lebele. Megin tomba bisungma tamadi megin yaramala. Tamadi megin tomba bisungma mala. Tamadi megin tomba bisungla bi. Oh, dakaraka. Tamadi megin pila deka jo wuriya nedo abianyo. Neula nedra. Wariya nera, wariya dekha piyan biro aten adeya khajaro lebe, nai wala yaudeya khajaro, nai wala yaudeya khajaro, dekha tamadi ka nedo abhyan yo, wariya ka nelai, tamadi ka nelai, wariya miyala adeya khajaro, tamadi ka nelai, tamadi miyala adeya khajaro, wariya ka nelai, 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 loun loun miyau dua, miyau dua ma era, adero, no lo, miyau dua ma, Sin Ananda Ali, Ruro. Sin Ananda Bhaya Brinaban Sambhita Gara, Sin Mankarapa Amushide,
ngaya do yahan dui ka patama tangha ne ya tin do me so le ka ja shin ananda ka yahan na ma phit di bu phaya chin guru myat ji ka le tu ko hma ra da shi di tu yahan na ma phit di de ka ja da phaya chin guru myat ji ka sita ananda tu yahan na ma phit di bu yahan na ma phit di bi me lo phaya parinibban san do me so la tu ti de ka ja won ni palet mang ngou la ngou da la eh ngou pi do blu lou le so le ka ja do le ha la phaya chin guru myat ji ka malamin do ye u yin နော်မနာမင်းတို့ရဲ့ဥယျင်ညောင်ဆောင်ပေါ်မှာလှဲပြီးတော့မှနော်ညာဘက်ကိုစောင်းပြီးတော့လှဲပြီးတော့မှအနားယူနေတဲ့အချိန်မှာရှင်အနန္ဒကုရုမြတ်ကြီးကလေမျက်ရည်လေးတွေွှဲလို့နော်လက်ဥလေးတွေရှိတော့ရှိပြီးတော့မှဘုရားရှင်ရဲ့အနားလေးကိုသွားလို့ဘုရားရှင်ရဲ့အတရေတော်ကိုဖူးမြော်ပြီးတော့မှဘုရားရှင်ကိုရုမြတ်ကြီးဝေဒနာတွေခံရအခက်နေမှာပဲဆိုပြီးတော့မှမတွေးဘူးလားတွေးသလားတောရပံအစ်မဲရှိသေးတာလေဘာအစ်မဲရှိသေးရလဲတောရပံအစ်မဲရှိသေးတာအဲ့တော့ဘုရားရှင်ကိုရုမြတ်ကြီးရဲ့အတရေတကိုဖူးပြီးတော့မှတခါတည်းဟိုဘက်နင်းနေဝေဝေအပင်အောင်ရောက်တဲ့အခါကျတော့ပူဆွေးတော့ကမဖြစ်ဘူးလားဖြစ်သလားအင်းဘုရားရှင်ကိုရုမြတ်ကြီးပြန်ဘုရားရှင်ကိုယ်တော်မြတ်ကြီးပြိဋိဘံဆန္ဒတုပယောကမကင်းဘူးငါ့ကိုအတန်တန်တတိပေးနေရတဲ့အနေအရှင်ဘုရားအာယုတင်္ခာလလွတ်တော်မမူပါနဲ့အုံးတော့ငါတခါမှမချောက်မိဘူးဆိုပြီးတော့မှရှင်အနန္ဒာကလေဘုရားရှင်ကိုယ်တော်မြတ်ကြီးစီကိုဘုရားရှင်ကိုယ်တော်မြတ်ကြီးတိမှလဲဆိုအတာရာလေးတွားပြီးတော့မှဘုရားရှင်အနာယူနေတာကိုလေတားပြီးတော့လက်အုပ်လေးတွေရှိပြီးတော့ဖရဲရဲ့အတရည်တော်ကိုဖူးမြော်ဖူးမြော်ပြီးတော့ငိုတဲ့ချိတ်တဲ့အတန်ကြားလို့ရှိရင်ဖရဲရှင်ကရုဏာကြီးကစူမာစိုးလို့ဆိုပြီးတော့မှတခါတည်းကိုရှင်အနန္ဒာကဝေးတဲ့နေရာတွားပြီးတော့မှအန်ကျိတ်ပြီးတော့မငိုရဘူးလားငိုရတယ်ငိုရတယ်အဲ့ဒါလို့အကျဉ်းချင်းလှုပ်ပြီးတဲ့အခါကျတော့ရှစ်သားအနန္ဒာဘာလို့ပူဆွေးနေတာလဲအရှင်ဖရဲဖရဲတပည့်တော်ကလည်းပဲတော်ရပံအစင်ပဲရှိသေးတယ်ရှင်သာအနန္ဒာပြီးပြီးသောအကြောင်းကိစ္စရှိပါတယ်တဲ့ဘာလဲတော့ပြီးပြီးသောအကြောင်းကိစ္စရှိပါတယ်ဆိုပြီးတော့မှအနန္ဒာကိုမဖြည့်သိမ့်လားဖြည့်သိမ့်သလားဖြည့်သိမ့်တယ်ဖြည့်သိမ့်ပြီးသောဖရာကြီးဖရာရဲ့တခါတည်းမှာပြိဋိဘံစံရောတချို့ယဟန်တွေကနေပြီးတော့အော်ငါတို့ကိုရှုပ်ချက်တဲ့ယဟန်ကောရမကြီးမရှိတော့ဘူးငါတို့နေရှင်လိုနေလို့ရပြီဆိုတော့အဲ့ဒီလိုမျိုးအတန်ကြားလာတဲ့အခါလဲရှင်မာကတ္တပအမှုပြုတဲ့900တော့ယဟန်တာတွေကနေပြီးတော့မှဟုတ်ပြီသူတို့ဆိုတန်ခါနေရတင်မယ်ဆိုပြီးတော့မှတန်ခါနေရတင်ဖို့မလုပ်လားလုပ်သလားလုပ်ခဲ့ကြတော့ယဟန်တာကြီးပဲ499ပါယဟန်တာကြီး499ပါတပားကဘတုအတွက်ထားရလဲဆိုတော့ရှင်ဓမ္မပန္တာကာလိကဖြစ်တဲ့ရှင်အနန္ဒာကိုထားရတာရှင်အနန္ဒာကလည်းပဲရှင်မာကတ္တပကုရုမြတ်ကြီးရဲ့အနေအထားကိုသိတယ်။ "तू ကယဟန္တာမဖြစ်သေးဘူး။ယဟန္တာမဖြစ်သေးတဲ့အခါကျတော့ယဟန္တာရှိကြီးပထမတန်ခါနဲ့တင်တဲ့ပွဲမှာ तू မပါလို့လည်းမပြီးဘူး။အဲ့ဒါဆိုရှင်အနန္ဒာကယဟန္တာဖြစ်ရှင်ဇောနဲ့ဝိပဿနာအလုပ်ကြိုးစားအားထုတ်တယ်။တရားတွေလည်း तू မှမရှိဘူးလားရှိတယ်။ပညာလည်းသူ့မှာမပြည့်စုံလားပြည့်စုံသလားပြည့်စုံတာဗောပညာပြည့်စုံတာမှာဘလောက်ထိတောင်ပြည့်စုံတယ်လဲဆိုလို့ရှိရင်လေနော်ရှင်အနန္ဒာကလေဘုရားရှင်ကိုရုမြတ်ကြီးဟောကြားတော်မူခဲ့တဲ့သူနဲ့မျက်ွယ်ပြုပြီးတော့မှတခြားတဏီယာမှာတွားဟောလို့ရှိရင်ဘုရားရှင်ကိုရုမြတ်ကြီးဟောကြားတဲ့တရားတော်တွေကိုရှင်အနန္ဒာဘုရားရှင်ကိုရုမြတ်ကြီးကရှင်အနန္ဒာကိုပြန်လည်ဟောပြရတယ်အဲ့ဒီစုကိုလည်းဘုရားရှင်ရှင်အနန္ဒာကဘုရားရှင်ကိုအလုအကျိမပြုတ်ခင်ကတည်းကတောင်းထားတာအဲ့တော့ရှင်အနန္ဒာကဓမ္မပန္နကာရိကကြီးဖြစ်ပြီဗောအဲ့ဒီမှာမနေ့ပြန်မနေ့7နှစ်လောက်ဆိုလို့ရှိရင်ပထမတန်ခါနေရတင်ပွဲကျင့်မတော့မယ်သူကလည်းယဟန္တာမဖြစ်သေးဘူးကျင့်တာဇင်းကြံလျှောက်ပြီးတော့မကျင့်ဘူးလားကျင့်သလားကျင့်တယ်ကျင့်တယ်ကျင့်တယ်ဟောမနေ့ပြန်7နှစ်ဆိုလို့ရှိရင်အထမတန်ခါနေရတင်ပွဲရှိပါလားငါယဟန္တာဖြစ်အောင်ကျင့်ရတော့မယ်ဆိုပြီးတော့မှဝရိယတွေစိုက်ထုတ်ပြီးတော့မကျင့်လားကျင့်သလားမကျင့်လားကျင့်သလားဓမ္မတိတွေလည်းတခါတည်းတည်ငြိမ်ပြီးတော့မနေဘူးလားနေသလား
ြင့်တယ်ဒါပေမဲ့တရားသူတရားမြတ်ရသေးလားမရဘူးအဲ့ဒီတော့သူစဉ်းစားတယ်ဘာလို့မရပါလဲဘာလို့မရပါလဲလို့စဉ်းစားတယ်တော့ယောဂီဘုံသူတော်ကောင်းတယ်စဉ်းစားမှာပေါ့နော်ဟမ်အဲခန္ဓာညာယဝိပဿနာအလုပ်လဲငါလုပ်နေပြီဟုတ်တယ်မလားနော်ဓမ္မတိလည်းပဲရနေပြီဝိပဿနာကဖြစ်ပျက်ကိုလည်းငါမြင်နေပြီဘာဖြစ်လို့တမက်တဖို့မရသေးပါလဲမရသေးပါလဲမရသေးပါလဲလို့တွေးများတွေးနေကြတာလားတွေးနေပါတယ်မတွေးဘူးလားဟမ်တွေးတယ်မို့လားတွေးတယ်လို့ပဲသဘောထားလိုက်ဟုတ်တယ်မလားနော်အဲ့ဒီခါကျမှရှင်နာတာကိုယ်တော်များကြည့်ရစဉ်းစားတယ်ဘာလို့ရမရပါလဲလို့စဉ်းစားတဲ့အခါကျမှနောက်ဆုံးကျမှတညာလုံးသူစဉ်းညာချက်ပြီးတော့မှဝိပဿနာကျင့်တာမရဘူးမရတဲ့အဆုံးတွဲဘလို့ဖြစ်တယ်ဒီလိုဆိုလို့ရှိရင်ငါပင်မန်းလုံးနေခဏနာအောင်မယ်ဆိုပြီးတော့မှဝိရိယလေးလျှော့ချလိုက်တယ်အဲ့ဒါတော့ဝိရိယလေးနည်းနည်းလေးလျှော့ချလိုက်တဲ့တပင်နဲ့တည်းတွေ့ရဲ့ညောင်ဆောင်ကိုအသွာညောင်ဆောင်သွားပြီးတော့ညောင်ဆောင်ပေါ်မှာလှဲမဲ့လို့အလုတ်ခြေထောက်ကလည်းညောင်ဆောင်ပေါ်ကအလွတ်ခေါင်းကလည်းညောင်ဆောင်ပေါ်အဲခေါင်းပေါ်မကြသေးဘူးတိကြားထဲမှာရှင်အနန္ဒာယဟန္တာဖြစ်သွားတာတိကြားထဲမှာရှင်အနန္ဒာဘာဖြစ်သွားလဲယဟန္တာဖြစ်သွားတယ်ဝိရိယများနေတဲ့အခါကျတော့တရားသူတရားမြတ်ရပါမလားမရဘူးဝိရိယများနေတဲ့အခါကျတော့ရှင်အနန္ဒာကလည်းပဲတရားသူတရားမြတ်မရဘူးဟုတ်တယ်မလားနော်တမာရီတွေလွန်ခဲနေရင်လည်းပဲတရားသူတရားများမရဘူးတောရကရကမောက်တူတော်ကောင်းတော့ဝိရိယနည်းနည်းလျှော့ကြည့်ပါလားကဲဦးညဝင်းဘာလို့ရည်ကြလဲမသိဘူးဝိလိယရှော့ပါလားဘာလို့ကြည်ရလဲရှင်အနန္ဒာလေးဒီမှာကြည်လေရှင်အနန္ဒာတညာလုံးစဉ္ညာကမဏန်လျှောက်ပြီးတော့ဝိပဿနာမရှိလားရှိသလားရှိနေတယ်ခန္ဓာညာရောက်သူလဲခန္ဓာညာရောက်ဝိပဿနာမရှိလားရှိသလားရှိတယ်ကာယ ानु ပဿနာရှုကြည့်လိုက်စိတ် ानु ပဿနာရှုကြည့်လိုက်ဝေဒနာ ानु ပဿနာရှုကြည့်လိုက်ဓမ္မ ानु ပဿနာရှုကြည့်လိုက်ရှုနေတာလေဘာလို့တရားသူတရားမြတ်မရဝိရိယများနေလို့အဲ့ဒါကြောင့်ရှင်အနန္ဒာကနေပြီးတော့ဝိရိယလျှော့လိုက်တဲ့အခါကျတော့ကဲခဏနာအောင်မယ်ဆိုပြီးတော့မှနော်ခြေထောက်ကလည်းပဲကျန်းပြင်ကိုအကြွခေါင်းနဲ့ခေါင်းတော်နဲ့ခေါင်းနဲ့လည်းပဲမထိသေးဘူးတိကြားထဲမှာဘာဖြစ်သွားလဲယဟန္တာဖြစ်သွားတာဒါကြောင့်မလို့တော့တက္ကရာကမောင်းတူတော့ကောင်းတယ်ဝိရိယများများနေသလားမသိဘူးနည်းနည်းလျှော့ကြည့်ပါလားအဘလို့ကြည့်တယ်စဉ်းစားလို့မရယော့နေလို့ရဲ့နေဆွဲတင်ပေါ့ဟမ်ယော့လောက်ပြီပေါ့လေတီရှင်ရတယ်မလားနော်ဟိုမှာမနေ့ကပြောတယ်လို့ပေါ့လေဘာဖြစ်လဲတံပတ်ပေးတဲ့ဆဲရုပ်လို့ပေါ့နော်နည်းနည်းလေးပဲကြံတော့တယ်နော်အဲ့တော့နည်းနည်းလေးပဲကြံရတယ်အဲ့မှာတံပတ်ပြည့်တဲ့ဆက်ရောက်လမ်းလျှောက်နေတဲ့ဆက်ရောက်မြင်ဘူးတယ်ဟုတ်တယ်မလားမြင်ဘူးတဲ့အခါကျအဲ့ပထမတော့သူကမြန်မြန်လျှောက်တယ်နောက်တခါတံပတ်ကုံသွားတဲ့အခါကျတော့ဖြည်းဖြည်းရှင်ဖြည်းဖြည်းရှင်မလျှောက်လားလျှောက်တယ်လားလျှောက်တယ်မလားတော့ယောဂီပန်းဆိုတော့ကောင်းတယ်ဖြည်းဖြည်းလျှောက်နေတာကစဉ္ညာကမ္မဋ္ဌာန်းလျှောက်နေတာမဟုတ်ဘူးလားကဲကြည့်ရောအမှတ်နဲ့လျှောက်နေတာထင်တာလက်ဆက်တတ်တော့ဘယ်ဟုတ်မလဲပါကုံနေလို့တံပတ်ကုံနေလို့ဗျာပါကုံနေလို့လေအရှင်မြတ်တော့ရောတော်တော်လေးတံပတ်ကုံနေပြီလားဟမ်ဆွဲတင်တာပဲညဆိုလို့ရှိရင်ဆွဲတင်လိုက်တာပဲမနေ့ဆိုလို့ရှိရင်တော့မဆူမနေ့ပိုင်းတပိုင်းရင်တော့နည်းနည်းလေးတော့ဟွာဖြစ်တယ်အဲမနေ့တရားနာတော့မယ်ဆင်းလာပြီဆိုလို့ရှိရင်ဟောနာကြောင်းကရင်ကောင်းလို့လို့လို့ဒီနာကြောင်ကရင်ကောင်းတယ်လို့လို့ဟောနာပဲမတက်ရရှင်တယ်လို့ဒီနာပဲမတက်ရရှင်တယ်လို့ဒီဓမ္မယုံတွေကိုတော်တော်နဲ့မဝင်ဝေးလေဝေးလေနဲ့ပါအာနေနေဝိရိယအာနေနေခောက်ပြီးဝိရိယအာနေလို့ရှိရင်ဝိရိယကိုပြန်တင်းအဲတော့
Uriya ko pyan tin, uriya pyan tin pi da kha ya tamati ko pyan le pi lo thu thaw. Tamati yo to to le ya nei bi la. Kae ji yo. Uriya phe pyo lo le be. Yi bo be ti ya ma. Tamati phe pyo lo le be yi de. Ba lu pyo ma le a da. Ma nyi de bu bo a lo so ha da ma la. Hau bi nyi ji lai. Ba nei nyi ma le. Tati nei nyi ya ma. Ba nei nyi ya ma le. Tati nei nyi ya ma. Shin anada ka le be tu tati nei nyi twa da be li. Ha da ma la. Khanda re ma tati mye na shi ya ma. Sai nei khanda ne tatare ja ni ya. Sai nei khanda ne tatare ma cha lo ka do. Ba lu ma indri nyi lo ya ma mo. Ha da ma la. A da ja ma lo twa da la da ni da thain da sa da taw da ait da ka asa. Ba a yi ji ya. Tati a yi ji da. Tati a yi ji tati ko let lwet lo ma phit bu lo. Ara ja ma lo yait da ka nei pi lo ma ba lo le so lo. Si gan ne thain pi lai. Taya ne thain pi lai. Dhamma karika ka thain pi lai. Ti ja re ma ko. Kili da ka wen wen la. Ai ro. Kili da ka chu aung pyo ji wen wen la. Ba wen la le. Kili da wen na le ka indri re pa yaw twa. Si do. Indri re pa yaw twa ma ti. Na. Indri re pa yaw twa ma ti. Pa chei ba la cha le so. Taya thain ne chei ma la cha. Pa chei ma la cha. Taya thain ne chei ma la cha da. Ho na ngai du lu lu ti na ngai du lu lu le. Ha da ma la. Oh, dekiran jaro. Tadi sura ayah ayah ni mat. Tadi ka usang mana? Wibadana alolo ini. Ti jeda mana? Ayah ayah dah ini mah bah usang dale. Tadi usang jeda dale, jeda dale, jeda dale. Dama mahu jeda mah mahu babu le ko ini mana? Bah usang. Tadi usang nawe. Tona sura teri mah ini. Ada mula. Tila sih, ho bau. Ya awak baru. Tila sih, gua lah biro. Tapi baru le, payah latih kah sura kaya dah. Bagi guni mai gua lah rabo, no? Ada mula. Bagi guni mai gua lah dek kaya ro, ada mula. Taya tuan nara kaya ro. Tuga, ateh dah cida. Waga ngere kaya ro le, waga ngere kaya ro. Tuhe, ateh ngere lipshe de, tuhi ateh cide, tuhi gua takhare. Bahaya lo le, solusi, ada mula. Tuga, taya na pemula, jangsong takhe. Ba tha kaya ra. Chang zao tha kaya ra. Chang zao tha kaya ra akha jara ro. Eri ma. To na thiri ma ji ka. Palo le solo shi. Ma kaya ra. Eri ma. Tu te wa ji de. Pei khu ni ma ri ya. Wa ra ji de. Atta ka ro ngang le ye. Tu mui de mi lao we shi. Ma. Da me. To na thiri ma ji. Atta ji ma wa pshita sa ro. Eri ma. Ako no to akha in zi ni ya ma bo li. Ada mula, dana belum sih le, sudah kata dia nalo pihon ada kama ngaruh ciri ciri ni, adi itu ngaruh go unitu cubi thapa lo sebido ma, makan ke ulah, makan ke dala, makan ke le, makan ke le, aku ajar lo ma, adi ma, tona thiri ma jika tuh senar, tu buat go tu tuh bido li, oh, tadi itu mide galave. Yang pihon tu aja bi aku no, ngadi obat jane, ngalave homa. Bikuni mah angeli dia, ngaco di mah kengkeh deh, suvido mah. Tu guru nyeri macam ni, ulah macam ni dala. Tu ye, tu bawa pesan ni kau tu, tu video mah tu one ni lah. Eh one lah mah pesan babu le, suvido mah. Ali mah tu senzali, apa senzali le? Sudah kah, ini u tebo kah senzali le kah jaroh. Ini u amat tayari, amat tayari mana tu kah? Ini u kau migo taye deh, migo taye kah jaroh. Cendera asu sura kaca ro, mika tau ya lah. Eh di mana mika ni leh deh, piannya ini ada, ni leh deh, piannya ada. Tahu ko cipi dom, eh mana tona thile mana ika baru leh solusi. Cipi dom, tizo kerana shoot leh, pasu leh dale. Tizo kerana shoot leh, tizo kerana shoot leh kaca ro. Tu wala daga leh, berdaraya si cina wala leh. Pinya agalah tu mah masih bimelo. Wibadana pinya aro tua. Tiso kerai ay mah. Wibadana pinya aro. Piaja guru macam ni mah. Julara dia tu mah pinya aro si bida. Ma, buriya lebe tu aku je mah tu si bida. Tu seina nane ceno malai. Banana lo.
Sehingga nenek tu jenama. Ada mula. Tak ada ko. Alau dah mimi muiya kau la, mimi tau ya kau la. Tu tizo kerengko shub lagi. Tak ada yahana pi dua. Apa dua le? Tak ada yahana pi dua le. Yahana mah pi dua la pi dua la. Adi mah doa nanti di mana yahana pi dua. Apa pi dua le? Zoro. Di mah uriane, tamadi ne, nilo la, manilo la. Ni le kana mah tadika pi dua tizo kerengko shub itu macam ni la. Adi mitau tu ye. Nyenoh ada pungli dekoh tu mimi doma tu bawa ma pipian ni dekoh tu mimi doma tua tak kahre ko kananya yau tua bi doma li wuriane tamati neka ni bi doma tu le yahan nama pi doa la pi doa la pi doa dek kahjaro ma tuga atayali tua ini ma prata ma bangunza bi doma dalin ni kanali tu mimi doma kasaji me sebija na eri esai ma Bekun di mana dia, dia naan ni bila pianar, pianar dia kajar, jinu top kunci dia kajar, jinu juga macuyari, ada tak? Macuyari, macuyari dia kajar, ayam, tona thiri mai dia go, bekun di mana dia, labio le, apa aji, aku sendiri macuyari ulah jinu gua, tua ciba gua, cubi babi gua, balik aku macchi darah macuyari, tua ciba gua, loh sebut, macai ni ulah, macai ni jala. Kenyer dia kajar, dia ni biro, yahan nama jisur, dia ni biro mana guna, tak kahre gua mat tuju, tak kahre gua mat tizo kerana info biro mah, mah cula ida, kanal ini mah tasu, mesu ulas su dah, su dah malah, terus soro, eri uza gua cibi biro, dor gara gama di meji sini, sih nana ni mian shupu dia, ya, terlalu dah mati, wibat naga, maya wonga sih nana ni shu me su biro mah, shu jad lah. Shubhavu, Shubhavu. Palolay to Vuriyya gale takhare go Thosinwara. Ayero, Vuriyya go takhare Thosinwara. Ayyongdwara khachanchan taito li. Ayyongdwara khachanchan taito la taito la. Khana go ma dhukha te sari ta ama bola ula bola la. Bola de ma la. Bola de akhajaro ma. Bola de akhajaro kuwa palolay suro. Subhito li. Wibadan asyulo meyaruhu, ayo beriya ka jom doa ula, joda joda reka jadi mati ka alulu piedoa ula piedoa dera, piedoa rabe, dajam no dora garang mau dora kau no, beriya ne temati nyibo surale be, ayayare ma ba usau maya le, tadi usau maya ra, tua tadi la tadi sa tadi ni tadi ten tadi ay tadi liang tadi, nasau kongkong jema ba lolo tadi ne lolo, barero, ba lolo Tadi ni lalu ya, eh tadi ni lalu mah, wuriya ni, tamadi ni, ni mala ni mala, ni mala lah, eh ini mah, terus ni pinya, wuriya ni, tamadi ni ma, wibadanya ya biro, torabadi meti mah babya, tadi ni wizi kesa, sen kuah biro mah, toraban pih mah, babya mah le, toraban pih mah, toraban pih mah lah pih mah lah, eh ini ni mah. Dorabang Pshepo Suda Lewe Pshyashin Guru Miaji Leta Akharaunga Shintari Bodhra Ne Shimpona Ne Mira De Mekon Lede Shide Bo No? Pada Ro? Mekon Lede Me Shigula Shide La Shide Ma Seva Pshyashin Le Hora Da Shide Vido Dino Me Kona Pago Yue Bido Ma Daya Jena Ram Hobu Su Bido Ma No? Naibango Yue Bido Daya Jena Bade Su Bido Ma Dabo Vido Dino Me Kona Pago Yata Kone Sin Su Bido Ma Kora de dia tabau tu mesti ulah sih dah, sih dah mula. Elu tu senarai dia kajar di ni ama. Widow team mereka benda bahsi de, kena bahsi de. Widow team mereka kena baca bahsi le solusi ini. Tila widow ti, seita widow ti, biro, teti widow ti, kengka widrana widow ti, mega mega nyana tadana widow ti, padi pra nyana tadana widow ti. Nyana tadana widow di sebido widow di benda bahsi dulu. Kena bawa masih ulah sih dulu. Si dia kajar, adi mas. Sendari bodra kan ibu dama. Sembunah gua mami ulah mili lah. Mili mula. Sendari bodra sembunah gua belum mili le solusi ini. Sendari bodra kare yahanda. Sembunah gua lebay yahanda. Yahanda asin sin mili. Ada mula. Yahanda asin sin mili belum mili solusi ini. Asin bunah le. Tila senje boyan tu, piacin guru mian jisi ma, piacin guru mian jia, acin mian de cinde kuah le. Tila senje boyan tu,
เจนาดาเขาลาหรอมีได้ขาจะรอเลยตีลาวดีที่ตีลาวิโดดีพิชิญแล้วเจนาเขาแกลาหรอมันไม่ลาไม่ละไม่ได้ขาจะเชิญปงนักก็มาเขาบาบูหรอพี่เลยหรอพี่เลยมาเขาบาบูหรอพี่เลยนั่นแหละก็เปลี่ยนไม่ได้เลยแต่มาดีสุดเลยใส่เส้นเจ็บพวกเจนาไม่เขาบูลาหรอมีได้ขาจะเอ็ดลุลเลยไม่เขาบูเลยแต่มาดีดีอยู่ด้วยใส่เส้นเจ็บพวกเจนาไม่เขาบูลาหรอมีได้ก็เอ็ดลุลเลย มโหบุดิญามาดักาตีลาวิโดทีจังเจนาลาโลเมลเลเบมโหบุเสด็จวิโดทีจังเจนาลาโลเลเบมโหบุนั่นแหละก็เดทีสินเจพ่อเจนามโหบุลาโลเมลโลเลเบเช่นปงนักก็มโหบุลาไม่พิวลาพิจระพิจระมั้งล่ะเสด็จวิโดทีจังเจนาเดทีสินเจพ่ออย่างด้วยเจนาเลยมโหบุเลยตัวเราจะรู้จริงๆเดทีวิโดทีจังเจนาเลยมโหบุ นั่นแหละก็ยมมาเช่นกันเนี่ยวิจิกิสาวิจิกิสายมมาเช่นส่วนเดียววิจิกิสาก็ตัดพ่อเจนาก็เขาเกล้าจ้ะเอ็ดอะไรมโหบุเขาได้มาละนะเก่งข่าววิจารณ์วิดาวที่เลยเก่งข่าววิจารณ์วิดาวที่จังเจนาลาสุดเลยเว้ยมโหบุนั่นแหละก็พิบีมีมบ่เจนาลาสุดเลยเว้ยมโหบุเลย ไม่好的，冇好的个嘞。苏三先生，冇见那好个拉子罗来呗，冇好不？哎，大家啦，没个没个，伢那达达那味道的啦。哎，没个没个，伢那达达那味道的讲，见那拉罗没得来呗，冇好不嘞？那达达个，阿姐安尼罗，伢阿面出，新结清啊，见那个好些啦，没得个，不离不离，伢那达达那味道的讲，见那拉子罗来呗，冇好不嘞？ นั่นแหละก็ยานาตัตนาเมญญ์อทุสิงเจชิงอ่ะเจงอ่ะเจน่าละฮกเกล้าสุดเลยเอ้าเลยมโหบุวิดาวทีเมฆคนนี้บาดจังเจน่ามโหบุเลยอเบจังเจน่าเลยสุดเลยชิอุบาดันโชดเนยบังก็เจน่าอุบาดันโชดเนยบังก็ยาชิโลเจน่าปายาชิโลเจน่าเลยอุบาดันโชดเนยบังก็ยาชิโลเจน่า เฮ้ยมาละเอริกาจะมาอย่าทักคนในเซนเนี่ยมาเบียวลาเบียวจะละอ่ะอย่าทักคนในเซนเนี่ยเบียวเลยอุบมาสามบีโร่เบียวเบียวไม่เช่นตันรีบูดราเลยนะประเด็นนั่นเรื่องก็ตระมีจิกาเลยตัววัดที่มีกันในวิดอมานะตัววัดที่มีกันในวิดอมาตากีตากอตัวเดียกข้ามาคนในยูสนาเวเร่เลยเป็นยูสนาเวเร่คนในยูสนาเวเร่คนในยูสนาเวเร่ขาจระเอริมามีงาเลเบเล ไอ้ดิมีนักกองการอะไรอุตส่าห์ก็ตียูสนาเวตัวตัวลอยอะไรเป็นยูสนาตัวลอยอะไรตียูสนาเวตัวลอยอะไรไอ้ตียูสนาเวตัวลอยอะไรจ้ะรอตากีตากอลเลยไปอัตุตุยาวพอลูดอะไรไอ้ดอกปัทมายาธาตุดียาธาตาดียาธาสตุทายาธาเป็นสมายาธาสัตมายาธาตะกะตัตมายาธาสุบิดอมายาธาคนในเส้นจุมธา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 ละตียูสนามายาธาคนในเส้นธาธาละไอ้ดอก ประเด็นนั่นที่ก็ตระมีจิกาเนบิดอมาที่นี่เนบิดอมาแต่ว่าที่มีกันเนบิดอมาตากีตากอตัวเราไม่สูรุษิมบุรุษดวามาปัทมายาทากันเนบิดอมาซีบิดอปัทมายาทากอส่งบิดอตุเดียยาทับอมเตอุลาเดจละเดจละมาละตุเดียยาทากันเนซีดวามิเดขัยตัดเดียยาทับอมยาวลายาวจละตัดเดียยาทับอมยาวเดขัยจละตะกะตุเดียยาทับอมส่งเขยุลาส่งเขยจละเอลูอันเนบิดอคนเนสยาทักคนเนสยามดาวลาดวาจละ ไอ้ที่มาตากีได้ยาวได้ขาจระเอชิมิจิเอชิมิจิกะที่ยาท่านเนี่ยลาดาเขาเลยล่ะที่ยาท่านเนี่ยลาดาเขาล่ะเราไม่รู้ใช่ไหมล่ะมโหบุตเซมีตเซมีตเซมีตเซมมาพิจารณาแล้วพิจารณาแล้วพิจารณาแล้วมาล่ะเอ็ดลูกเอ็ดเนี่ยปานเนี่ยประเด็นนั้นที่ก็ตระมีจีดีประเด็นนั้นจุดเลือดสูรุ่งยกีบกุฎเนี่ยตุเรตุเรตุเรยกีบกุฎเนี่ยตุเร ยะท้าคนในเส้นอ่ะวิดาวที่แม่คนในบ้านตากีตากาตชาลาในบ้านละในบ้านเขาบีจะรู้สูรุ่งจริงตัวเด็กกำลังมาดูรากองเนาะเอร่าก็ตีชาจีเดลุสีเย่เลยยะท้าคนในเส้นบ่ตัวเด็กกำลังมาบ่กูสูรุ่งจริงคนในเส้นลงยาวบีละเป็นเส้นลงสีดีโอเค กูกูเราไม่ส่งพิจารณาบุนะเป็นเส้นยาวไปเลยโยกีบอกกูอะไรมาล่ะประเด็นนั้นที่ก็ตระมีจิกายกีบอกกูยะท้าคนในเส้นก้าวิดาวที่แม่คนในบ้าน
တခါတာဂိတမြို့ကနိဗ္ဗာန်နိဗ္ဗာန်ကိုသွားတော့မယ်တော့ကမတူတော့ကောင်းအဲ့ဒီယထာခုနှစ်စင်းကတော့စီးကိုစီးရမှာပဲစီးရမယ်ဆိုတဲ့အခါကျတော့မနဲ့တဲ့မနဲ့တဲ့သီလတွေဘာတွေမဆောက်ဘူးလားမဆောက်သီလဆောက်သီသလားဆောက်သီတော့သီလဝိတ္တိမပြည့်စုံလားပြည့်စုံသလားပြည့်စုံတယ်မလားပြည့်တဲ့အခါကျတော့ဒါဝိရိအံအားလဲရှိတော့ချင်းစိတ်တွေကတော့မကျင်စရာလားစင်ကျင်နေလားစင်ကျင်နေတယ်မဟုတ်လားလောဘမရှိဒေါသမရှိမောဟမရှိဟုတ်တယ်မလားနော်လောဘမရှိဒေါသမရှိမောဟမရှိစိတ်တွေမစင်ကျင်နေဘူးလားစင်ကျင်နေလားအစင်ကျင်နေဆိုရင်ဒါဒိဋ္ဌိအဲစိတ်တဝိတ္တိမရဘူးလားရတယ်လားစိတ်တဝိတ္တိရတယ်မဟုတ်လားဒါကစိတ်တဝိတ္တိကကြောင့်အဲ့ဒီမှာမနဲ့တိုင်းမနဲ့တိုင်းပဋိစ္စသမုပ္ပါသင်္သန်တရားတွေမနာရဘူးလားနာရတယ်လားနာရကြတော့ယုံနာရောမကွဲဘူးလားကွဲကြလားယုံနာပေါ်မှာငါတို့တပတ်ယောက်ျားမိမှာပုဂ္ဂိုလ်တတ္တဝါဆိုတဲ့ယူဆွဲတဲ့တက္ကရာတိတ်တိအစရှိတိပဲဒီတရားတွေရောမစင်ကျင်နေလားစင်ကျင်နေလားစင်ကျင်နေကြလို့ချင်းဒါတိတ်တဝတ္တိတိတ်တိဝိတ္တိယထာပေါ်မတက်နေလားတက်နေလားယထာပင်နေစင်းမြောက်ပြီလားမလီသူတို့ဖြစ်အင်ကိုတရားပြောပေးနေရတာဟုတ်တယ်မလားနော်ယထာပင်နေစင်းရောက်သွားပြီလဲသုံးစင်းရောက်သွားပြီသုံးစင်းရောက်သွားပြီဟုတ်တယ်မလားအဲ့ဒီတော့ပဋိစ္စသမုပ္ပါဒ်သင်္တန်တရားတွေနာကြားတဲ့အခါကျတော့ဓာတ်ရုပ်ပဲတာကနာမဲလည်းပဲတည်သွားတယ်ဒိဋ္ဌိဝိတ္တိလည်းစင်တယ်ပြီးတော့မှအဲ့ဒါကအကြောင်းပဲဓာတ်ကအကျိုးပဲဆိုပြီးတော့ဗတ္တန္တရဝိသိကိစ္စတွေရမစင်နေဘူးလားစင်ကျင်နေသလားအဲစင်ကျင်နေတဲ့အခါကျတော့အဲ့ဒီတန္တရဝိသိကိစ္စစင်ကျင်နေတယ်ဆိုလို့ရှိရင်ကင်ခာဝိတရဏဝိတ္တိစင်ကျပါတယ်ဗျာယထာပနေစင်ရှိသွားပြီလေယယထာပနေစင်ရှိသွားပြီလေလေးစင်းရှိသွားပြီလေးစင်းရှိသွားပြီနောက်တစ်စင်းကြံနေတယ်နောက်တစ်စင်းဘာလဲတော့နောက်တစ်စင်းကဖြစ်ပြက်ဖြစ်ပြက်လို့မြင်တဲ့မက္ကမက္ကညာနာတတ္တနာဝိတ္တိဘာလဲတော့မက္ကမက္ကညာနာတတ္တနာဝိတ္တိယထာပနေစင်းရှိသွားပြီလဲ၅စင်းရှိသွားပြီဘယ်နှရဲ့မြောက်လာပြီလဲကိုယ့်ရဲ့မှာ၅စင်းဆိုရင်တော့မဖြစ်သေးဘူးတဲ့။ဗါတဲ့တော့ကိုယ့်ရဲ့မှာ၅စင်းဆိုရင်တော့မဖြစ်သေးဘူး။ဟုတ်တယ်မလား။ပရိပရာညာနာတတ္တနာဝိတ္တိရဖို့မလိုလားလိုသလား။ဖြစ်ပြက်မြင်ဖြစ်ပြက်မုံဖြစ်ပြက်ဆုံးဆိုပြီးတော့အဲ့ဒါတွေမလိုလားလိုလား။ပရိပရာညာနာတတ္တနာဝိတ္တိပြီးတဲ့အခါကျမှလောကီမကင်၅ပါးကနေပြီးတော့တခါတည်း၈ပါးကိုရောက်သွားတာဒီတခြားလားညာနာတတနာဝိတ္တိလားညာနာတတနာဝိတ္တိကဲတော့တခါတခါမပေါ့သူတော်ကောင်းတော့ဝိတ္တိမဲ့ဆိုတဲ့ယထာခုနှစ်စင်းထဲမှာဘယ်နှစင်းမြောက်ပြီလဲ6စင်းမြောက်ပြီဗောဘာလဲတော့6စင်းမြောက်ရောက်တော့မဲ့တစင်းပဲကြံတော့တယ်ဘယ်နှစင်းကြံတစင်းပဲကြံတော့တယ်အဲ့ဒီတစင်းကိုတော့ကြံတဲ့မနေ့ကတည့်ရက်လေးမှရပါမလားကိုယ့်ရဲ့ကြီးများတော်ကိုယ့်ရဲ့ကြီးများတော်ဟုတ်တယ်မလားနော်ကဲဟုတ်ပြီသူတို့ဆိုတော့တောတကမတို့တော်ကောင်းတော့ဝိတ္တိမဲ့9ပါးယထာ9စင်းဆိုရလဲပဲဆရာတော်ဘုရားကြီးဟောရတာမရှိဘူးလားရှိသလားမနေ့ပြန်ကြရင်သူတို့ပြန်ဖွင့်ပြအောင်မယ်အဲ့ဒါနော်မနေ့ကြံကြတော့ချင်းရင်ပြန်ဖွင့်ပြတရားထိတင်တဲ့အနေနဲ့ပြန်ဖွင့်ပြမယ်ကိုယ်စင်ကနေပြီးတော့မှညနေကြတဲ့အခါကျတော့ဗာလဲဆိုလို့ရှိရင်သောတာပန်တော်ရဲ့ဂုံရီဆိုပြီးတရားထိတင်ပြန်ဟောမယ်။ဒါလည်းပဲတရားထိတင်ဟောလို့ရတာပဲ။ဒါပေမဲ့တော့ဒီချိန်မှာဒီလိုလေးဟောပေးရလို့ရှိရင်ကြံတဲ့တရက်လေးရတော့ညာနာတတနာဝိတ္တိရပါစေတော့ဆိုပြီးတော့မှနော်။နောက်ဆုံးယထာကောဟုတ်တော့လား။၆စင်းမြောက်ယထာပေါ်မတက်ဘူးလားတက်သလား။ယူဇနာတယူဇနာပဲနော်။အဲ့ဒီတယူဇနာတော်တော်သွားရတာအခုဆိုကိုရဲရှိပြီ။ဟုတ်တယ်မလားကိုရရှိပြီဟုတ်တယ်မလားတယူဇနာတော်တော်သွားရတယ်ညာနာတတနာဝိတ္တိရောက်ဖို့လေမဟုတ်ဘူးလားဟုတ်သလားအဲ့လိုဆိုရင်သောတကရမတော်တော်ကောင်းတော့ဘာလို့လဲဝိရိယနဲ့တမာတိတရားနဲ့ပညာပြောကြည့်သာဝိရိယနဲ့တမာတိတရားနဲ့ပညာဣန္ဒြေညီဖို့မလိုလားလို့သလားဣန္ဒြေညီဖို့လိုတယ်နော်ဣန္ဒြေညီဖို့ဆိုလို့ရှိရင်ဣန္ဒြေညီလာပြည့်ရဲ့ဆိုလို့ရှိရင်ဘယ်ခန္ဓာပေါ်ပေါ်ဘာပဲတွေ့မှာဖြစ်ပြက်ပဲတွေ့ရင်ဘယ်ခန္ဓာပေါ်ဘာတွေ့မှာလဲဖြစ်ပြက်ပဲတွေ့ရင်ဖြစ်ပြက်ကဘာသစ္စာရှုတဲ့မြင်တဲ့ဉာဏ်ကအကြောင်းတရားသိသွားတာက
nong kana malaro raga. Kaya kuko rin tisariyan eh, tisariyan na long dwebi noma. Ayu chichi. Nong maso dan chusa chavalo, tayo ine. Kaya tatu tong jeng koto jame.